အားလုံးပဲမင်္ဂလာပါကျွန်တော် free တင်ထားတဲ့ YouTube channel ကိုကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်တို့ရဲ့စိတ်ထဲမှာလှုပ်လှုပ်ရှားရှားဖြစ်နေတဲ့အကြံတစ်ခုကို tarot card တွေနဲ့ကြည့်ပေးမှာဖြစ်ပါတယ်အဲ့ဒါတော့တခြားမဟုတ်ပါဘူးနိုင်ငံသားထွက်ရမလားဆိုရင်မေးခွန်းပေါ့ဒီမေးခွန်းနဲ့ပတ်သက်ပြီးမိတ်ဆွေတို့အနေနဲ့တွေးတော်မတွေးနိုင်တွေးပူမနိုင်အဲ့လိုတော့အိမ်မပြောနိုင်လောက်အောင်ဖြစ်နေတယ်လို့ယုံထင်ပါတယ်ဒါကြောင့်ဒီ pick up ပိုင်းဟာမိတ်ဆွေတို့အတွက်လမ်းညွှန်တစ်ခုဖြစ်လာပါလိမ့်မယ်အခုကျွန်တော်ဒီမှာလှုပ်ထားတာကတော့ဒါပုံ3ပုံရှိပါတယ်sorry ဒီ strong 3ခုရှိတယ်ပေါ့နော်ဆိုတော့ဒီ strong လေးဟာPine 1, Pine 2, Pine 3အဲ့ဒီ Pine 1, Pine 2, Pine 1, Pine 2, Pine 3ပေါ့နော်အဲ့ဒီ3ခုရှိရတဲ့မှာမိတ်ဆွေတို့စိတ်ကိုအေးထားပြီးမျက်လုံးကိုခဏမိတ်အသက်ကိုဖြည်းဖြည်းချင်းရှူသွင်းရှူထုတ်လုပ်ကြည့်ပြီးတော့မိတ်ဆွေတို့စိတ်ထဲမှာဘယ် strong နေရပါတော့ကိုယ်ကိုဆွဲခေါ်နေတယ်လေဘယ် strong ကိုအနေနဲ့ကိုယ့်ရဲ့စိတ်ထဲမှာဒီ intention ထဲမှာပေါ့နော် sorry ကိုယ့်ရဲ့ intuition ထဲမှာဘယ်လိုခံစားရလဲဘယ်ဟာကိုယ်ဆွဲဆောင်နေလဲ attraction ဖြစ်နေလဲပေါ့နော်ဆိုတာကိုမှတ်ထားလိုက်ပါအဲ့လိုမှတ်ထားပြီးတော့ရွေးပါဒါတော့ပြန်ပြောပြပါမယ်နော်ဒါတော့ Pine 1ဒါတော့ Pine 2ဒါတော့ Pine 3ဒါတော့ Pine 3ဒါတော့ Pine 1 Pine 2 Pine 3သုံးခုရှိပါတယ်အဲ့ဒါရွေးလို့ရပါပြီပြပါမယ် Pine 1ပေါ့နော်ဒီຢာလေးကိုရွေးချက်ထားတဲ့သူတွေအနေနဲ့က Pine 1ကိုရွေးချက်လိုက်တယ်ဆိုရင်ပေါ့နော်နိုင်ငံခြားထွက်ဖို့အကြံကဒီမိတ်ဆွေတို့အတွက်တကယ်ကိုစိတ်လှုပ်ရှားစရာခရီးတစ်ခုဖြစ်နေလိမ့်မယ်ဒီကက်တွေအားလုံးကိုခြုံငုံပြီးပြောရမယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့အခုမေးထားတဲ့မိကုန်းနဲ့ပတ်သက်ပြီးတော့စိတ်လှုပ်ရှားစရာခီးတစ်ခုဖြစ်နေလိမ့်မယ်ဆိုတော့လူတော်တော်များများပါတော့ခီးထွက်တယ်ဆိုတာကိုစွန့်စားခြင်းတစ်ခုလို့မြင်တတ်ကြတယ်ပေါ့နော်ဒါပေမဲ့အခုဒီကက်တွေကမိတ်ဆွေတို့ဘာကိုပြောချင်လဲဆိုတာကိုတစ်ခုချင်းစီအသေးစိတ်ပြောပြပေးပါမယ်ပထမဆုံးအနေနဲ့ the full cat ပေါ့နော်ဒီကက်ကို the full cat လို့လည်းခေါ်ပါတယ်ဒီကက်ကဘာကိုဆိုလိုတာလဲဆိုတော့အခုမိတ်ဆွေတို့စိတ်ထဲမှာရှိနေတဲ့အသစ်ဆန်းတွေစမ်းကြည့်ခြင်းနဲ့စိတ်အားထက်သန်မှုတွေအပြည့်ရှိနေတယ်လို့ပြပါတယ်ဥပမာဆိုကြပါစို့လူတယောက်ကမြေထဲခုန်ချပြီးတော့ရေကူးဖို့စိတ်တက်ကြွနေတယ်လို့ပေါ့နော်ဒီ Pine 1ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ကလည်းဒီနိုင်ငံခြားထွက်ဖို့အကြံကအရောက်ကိုလှုပ်ဆောင်မှုမျိုးတွေပေးနေတယ်ပေါ့အဲ့လိုစိတ်ကစားမှုမျိုးတွေပေးနေတာကိုရပါတယ်ဒီ energy ရဆိုလို့ရှိရင်ဒီကက်ကိုသေချာကြည့်မယ်ဆိုလို့ရှိရင်တော့ဒီပုံထဲမှာပေါ့နော်လူတယောက်ကတောင်ပေါ်မှာရက်နေပြီးတော့ဒါတောင်ပေါ့နော်တောင်ပေါ်မှာရက်နေပြီးတော့အောက်ကိုခုန်ချဖို့အဆင်သင့်ဖြစ်နေတဲ့ပုံစံကိုတွေ့ရပါလိမ့်မယ်ဒါကဒီ Pine 1ကိုရွေးချယ်ထားတဲ့သူတွေအနေနဲ့နိုင်ငံသားမှာခွန်လန်းသက်တွေစောင့်နေတယ်လို့ညွှန်ပြတဲ့သဘောပါပဲဒါမဲ့ဒီကက်ကနည်းနည်းသတိထားဖို့လည်းပြောပါတယ်ဘာကြောင့်ဆိုတော့ the full cat ရဲ့သဘောတဘာဝအရာဆိုလို့ရှိရင်ရှေ့တော့ခက်နောက်ဆုံးခက်အခြေအနေမျိုးလေးတွေမတိမကျမသေးမကျတဲ့အခြေအနေမျိုးလေးတွေရှိတာပေါ့ပြတာဖြစ်ချင်းကြောင့်ပါဒါတော့ the full cat နဲ့ပတ်သက်ပြီးပြောနေတာပေါ့နော်စပြီးပြောရမယ်ဆိုလို့ရှိရင်တော့ဒီကက်ကိုတွေ့ရတဲ့ကြောင့်နည်းနည်းတော့သတိထားရမယ်ဥမာလူတယောက်ကမြေထဲကခုန်ချမယ်ဆိုလို့ရှိရင်ဒီရေဘလောက်နဲ့လဲမနဲ့လဲကိုအရင်သိထားရမယ်လေအဲ့လိုပဲဒီ Pine 1ကိုရွေးချက်ထားတဲ့သူတွေအနေနဲ့ကတော့ဒီ the full cat သဘောတဘာဝအတိုင်းပြောမယ်ဆိုလို့ရှိရင်တော့ကိုယ်နိုင်ငံခြားထွက်ဖို့စိတ်တက်ကြွနေတာကောင်းပေမဲ့နည်းနည်းစဉ်းစားပြီးလုပ်ဖို့လိုရဲဆိုတဲ့ energy မျိုးကိုခံစားရပါတယ်ဒီကက်ကဒီ Pine 1ကိုရွေးချက်ထားတဲ့သူတွေအတွက်ဘာကိုပြောချင်တာလဲဆိုတော့ဒီ Pine 1နေရဲ့အခုဘဝမှာပေါ့နော်အသက်စားဖို့အချိန်ကောင်းတစ်ခုကိုရောက်နေပြီလို့ပြောချင်တာပါဆိုတော့လူအများစုကတခါတလေကြအလုပ်တစ်ခုမလုပ်ရသေးခင်မှာဘယ်လိုဖြစ်မလဲဘယ်လိုနေမလဲဆိုပြီးတော့တွေးဖို့တက်ကြပါတယ်ဒါပေမဲ့ the full cat ကဒီ Pine 1တွေကိုမကြောက်နဲ့စမ်းကြည့်လိုက်ဘဝကဒီလမ်းပြပေးသွားမယ်ပေါ့နော်ကိုယ့်ရဲ့ဘဝကကိုယ်လမ်းပြပေးသွားမယ်လို့အားပေးနေတယ်လို့ပါပဲဒီတော့ Pine 1ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ Pine 1ကိုရွေးချယ်ထားတဲ့သူတွေရဲ့စိတ်ထဲမှာနိုင်ငံခြားကိုထွက်ပြီးအလုပ်လုပ်မလားဒါမှမဟုတ်လို့ရှိရင်ပညာသင်မလားဒါမှမဟုတ်လို့ရှိရင်အတွေ့အကြုံအသစ်တွေရှာမလားဆိုတဲ့အကြံဉာဏ်တွေရှိနေရင်ဒီကက်ကဒီဟာကိုကျင်းနေပေါ့ထောက်ခံပေးနေပါလိမ့်မယ်ဆက်ပြီးတော့ဒီမှာ trees of once ကက်ကိုပြောကြရအောင် trees of one ကက်လို့ခေါ်ပါတယ်ဒီကက်ကဘာကိုပြောချင်တာလဲဆိုတော့ဒီ Pine 1ကိုရွေးချက်ထားတဲ့သူတွေကခုအနာဂတ်ကိုမျှော်ကြည့်နေတဲ့သူတယောက်လို့ဆိုလိုခြင်းဖြစ်ပါတယ်ဒီကက်ထဲမှာသေချာကြည့်မယ်ဆိုလို့ရှိရင်ဒီမှာလူတယောက်ကရက်ပြီးတော့ပေါ့နော်တောင်ကုန်းတစ်ခုပေါ်မှာပေါ့အမှန်တမ်းပြောရင်တောင်ကုန်းဆိုတာတဲ့ဒီမြေကမ်းစက်မှာရှိတဲ့ဒီကုန်းလေးတစ်ခုပေါ့နော်ကုန်းလိုဖြစ်နေတဲ့အရာလေးတစ်ခုပေါ့ sorry ပါခြားအတန်လေးနည်းနည်းပါသွားပြီပေါ့နော်အဲ့တော့ကျွန်တော် trees of one ကအကြောင်းကိုပြန်ပြောကြအောင်ဒီဒုတိယကက်ဖြစ်တဲ့ trees of one ကက်ကပေါ့နော်ဘာလို့ပြောချင်တာလဲဆိုတော့ဒီ Pine 1ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ကခုလက်ရှိမှာကိုယ့်ရဲ့အနာဂတ်ကိုမျှော်ကြည့်နေတဲ့သူတယောက်လို့ပြောချင်တာဖြစ်ပါတယ်ဒီကက်ထဲကိုသေချာကြည့်မယ်ဆိုလို့ရှိရင်တော့ဒီမှာလူတယောက်ပေါ့နော်ဒီလူတယောက်ကဒီတောင်ကုန်းလိုမျိုးဒီရေကမ်းစက်မှာရှိတဲ့ကုန်းကပုတ်ကထစ်လေးပေါ့ရက်နေပြီးတော့သူ့ရဲ့လက်ထဲမှာလည်းဒီဒုသုံးချောင်းကိုကင်ထားရပေါ့ဒါပေမဲ့သေချာကြည့်မယ်ဆိုလို့ရှိရင်သေချာကင်ထားတဲ့ဒုက္ခကျတော့ဒီတစ်ချောင်းပဲရှိရပေါ့နော်
ဒါပေမဲ့ဒုံသုံးချောင်းကိုကန်ထားတယ်လို့ပဲကျွန်တော်တို့ယူဆပါတယ်ဒုံသုံးချောင်းကိုကန်ထားတယ်ပြီးတော့ဒီပင်လယ်ကမ်းဆက်ကိုပေါ့ပင်လယ်ပြင်ကြီးဟိုဘက်ရေပြင်ကြီးကိုလှမ်းကြည့်နေပြီးတော့သင်းမောတွေအဝေးမှာရွက်လစ်နေတာကိုသူ့အနေနဲ့မြင်ရပါတယ်ဒီမှာဒါသင်းမောတွေပေါ့နော်မြင်ရတယ်လို့ဖြစ်နေပါတယ်ဒါဘာလို့ပြောချင်တာလဲဆိုတော့ဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေကခုနိုင်ငံသားထွက်ဖို့စီစဉ်နေပြီးတော့အဲ့မှာဘာတွေဖြစ်လာမလဲဆိုတာကိုအရင်မျှော်လင့်ချက်တွေအရင်များနေတယ်ပေါ့နော်အဲ့ဒီပုံစံကိုတွေ့ရပါတယ်ဆိုတော့ဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်ဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေကရန်ကုန်နေမန္တလေးကိုသွားမယ်ဆိုလို့ရှိရင်ဘတ်စကားလက်မှတ်ကြိုယူထားရမယ်ပေါ့နော်ပြီးတော့အဲ့မှာဘာလုပ်မလဲဘယ်သူနဲ့တွေ့မယ်ဆိုတာကိုစဉ်းစားထားရတယ်ပေါ့နော်အဲ့လိုပုံစံမျိုးပဲခုဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ဒီနိုင်ငံသားထွက်ဖို့အကြံဖြစ်နေတယ်ဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာဘာတွေလုပ်မယ်ဘာအဲ့ရောက်ဘာတွေလုပ်မယ်ဘာညာပေါ့စသဖြင့်ကိုယ့်ရဲ့ဒီအတွေးခံစားမှုမျိုးတွေပေးနေတာကိုတွေ့ရတယ်ဒီကဘာကိုထပ်ပြီးတော့ပြောချင်တယ်လဲဆိုတော့ဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ကဒီကိုယ့်ရဲ့အနာဂတ်ပေါ့နော်ကိုယ့်ရဲ့အနာဂတ်ကကိုစီစဉ်ထားရတဲ့မမဘူးတိုးပြီးတော့စဉ်းစားထားရတာမမဘူးမှန်တယ်ပေါ့နော်ကိုယ့်ရဲ့အနာဂတ်ကိုအနာဂတ်ကနေစောင့်နေတယ်ပေါ့ကောင်းသောအလားအလာတွေရရှိစေနိုင်တဲ့အနေအထားမျိုးမှာတွေ့ရပါတယ်ပြီးတော့တခုထပ်ပြီးတော့ပြောချင်တာကဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ကဒီကဘာကိုပြောချင်နေလဲဆိုတော့အချိန်နဲ့နဲ့စောင့်ဖို့ပြောချင်ပါတယ်ဥပမာလူတယောက်ကသင်္ဘောထွက်ဖို့စောင့်နေရတယ်လို့မျိုးအခုချိန်မှာစီစဉ်တာတွေကြိုတင်ပြင်ဆင်တာတွေလုပ်ထားပြီးတော့အချိန်တိုင်းထွက်လို့ရပြီလို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ဒီကအားပေးချင်တာတခုရှိတယ်ပေါ့နော်အဲ့ဒါကဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေမှာရွေချက်တွေရှိတယ်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့နိုင်ငံခြားမှာလုပ်ကောင်းရမယ်ပတ်စံစုမယ်မိသားစုကူညီမယ်ဆိုတဲ့အိမ်မက်တွေရှိနေလို့ရှိရင်ဒီကအဲ့ဒါကိုအကောင့်ထဲပေါ်ဖို့အတွက်လမ်းဖွင့်ပေးနေတယ်လို့ပြောပါတယ်ဒါကြောင့်ဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ကခုကိုယ့်ရဲ့စိတ်ထဲမှာပေါ့နော်ဘာတကယ်သွားရမှာလားဆိုပြီးတွေးနေတာဆိုရင်တော့ဒီကအနေထားအရပြောမယ်ဆိုလို့ရှိရင်ဒီနိုင်ငံခြားသွားဖို့ချင်းနေပေါ့ဘာလို့ရပါတယ်အဲ့လိုပဲကိုယ့်ရဲ့အနာဂတ်ကလည်းကိုယ့်ကိုပြန်ပြီးဖိတ်ခေါ်နေတယ်လို့အားပေးနေတယ်လို့ပါပဲရွေးချယ်ထားတဲ့သူပါအဲ့ဒီတွေတော့ကတ်ဘာကတ်တွေကြားလဲအဲ့တော့ကျွန်တော်တို့ဒီနောက်ဆုံးကတ်ဖြစ်တဲ့ထန်းစော့ဘန်နဂယ်ကတ်ကိုဆက်ပြီးတော့ပြောကြရအောင်ဒီထန်းစော့ဘန်နဂယ်ကတ်ကဘာပြောရလဲဆိုလို့ရှိရင်တော့ဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေအနေနဲ့နိုင်ငံသားထွက်ဖို့ဆုံးဖြတ်ထားတာတွေရှိတယ်ဒါဆိုလို့ရှိရင်တော့ဒီခရီးကဖိုင်ဝမ်တွေကိုတည်ငြိမ်မှုအောင်မြင်မှုတွေဒါမှမဟုတ်ကိုယ့်အတွက်ရေရှည်ကောင်းကျိုးတွေယူဆောင်လာနိုင်တယ်လို့ဆိုလိုတာဖြစ်ပါတယ်ဒီကတ်ထဲမှာကမိသားစုတူကအင်ဂျီတလို့ရှိမှပျော်ရွှင်နေတာကိုတွေ့ရပါလိမ့်မယ်ပြီးတော့ဒီအောက်မှာလည်းပတ်စံဒင်းကားပြားလေးတွေ10ပြားနဲ့ပြည့်နေတာမျိုးလဲတွေ့နေရပါလိမ့်မယ်ပေါ့နော်ဒီမှာတခြားကြည့်လို့ရှင်တွေ့ရပါတယ်ဒါကဘာလို့ပြောချင်တာလဲဆိုတော့ဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေရဲ့ဒီကိုရွေးထားတဲ့နိုင်ငံခြားခရီးပေါ့နော်အဲ့ခရီးကကိုယ့်ရဲ့ဘဝမှာတည်တည်ငြိမ်ငြိမ်နေနိုင်တဲ့အနေအထားတစ်ခုစီကိုခေါ်ဆောင်သွားနိုင်တယ်လို့ဆိုလိုချင်တာပဲဖြစ်ပါတယ်ဆက်ပြီးတော့ပြောချင်တာတစ်ခုကကြတော့ဒီကတ်ပေါ့နော်ကိုယ့်အိမ်ကိုပတ်စံပို့ပြီးတော့မိဘတွေကိုထောက်ပံ့မယ်အိမ်တစ်လုံးဝယ်မယ်မိသားစုကိုကောင်းကောင်းဆောက်ရှောက်မယ်ဆိုလို့အိမ်မမျိုးတွေရှိတယ်ဆိုလို့ရှိရင်တော့ဒီပုံကိုယ်တွေတွေ့တာအမတမကောင်းတဲ့ပုံစံမျိုးပေါ့နော်ကိုယ့်ရဲ့ရွေချက်တွေပြည့်စုံလာနိုင်တဲ့ပုံစံမျိုးလို့ပြောပါတယ်ဥပမာနဲ့ပြောရမှာဆိုလို့ရှိရင်ဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေကနိုင်ငံခြားမှာလုပ်ပြီးပတ်စံဆုလိုက်ပြီးမြန်မာပြည်ပြန်လာပြီးတော့အိမ်တစ်လုံးဆောက်ရှင်ဆောက်မယ်မိသားစုနဲ့အေးချင်းချင်းနေမယ်ဆိုတဲ့အကြံရှိလို့ရှိရင်ဒီကအဲ့ဒီရွေချက်တိုင်းကျင်းတွေပါအောင်မြင်စေနိုင်တယ်လို့ညွှန်ပြတာဖြစ်ပါတယ်ဒီကပေါ့နော်ဘာထပ်ပြောချင်သေးလဲဆိုတော့ဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ပေါ့နိုင်ငံခြားထွက်ဖို့ဆုံးဖြတ်လိုက်ရင်ကိုယ့်ရဲ့ဘဝမှာရေရှည်အကျိုးရှိမဲ့ဆုံးဖြတ်ချက်တစ်ခုဖြစ်လာနိုင်တယ်လို့ဆိုလိုပါတယ်တခုတည်းထားမှာကတော့ဒီကနည်းနည်းလေးစိတ်ရှည်ဖို့ပြောချင်ပါတယ်ဥပမာအချိန်အနည်းငယ်စောင့်ရတာမျိုးဒီလိုပြီးမှကိုယ့်ရဲ့ဆန္ဒပြေးသွားတာမျိုးပြောချင်တာဖြစ်ပါတယ်ဆိုတော့လူအများစုကပေါ့နော်တစ်ခါလေကြာရင်အမြန်သွားမယ်အမြန်အောင်မြင်မယ်လို့တွေးတတ်ကြပါတယ်ဒါပေမဲ့ဒီထန်းစော့ပန်တကယ်သဘောတရားအရာပြည့်လို့သေချာလို့နောက်ဆုံးမှာတော့ကိုယ့်ရဲ့အိမ်မက်တွေဟာကျင်းနေပေါ့ပြည့်လာမယ်လို့ပြောချင်တာဖြစ်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်ဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေအနေနဲ့နောက်ဆုံးအကြံပေးချက်တစ်ခုကတော့ဒီဖိုင်ဝမ်အားလုံးကတ်တွေအားလုံးခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်ဘာလို့ပြောချင်နေရလဲဆိုတော့ဖိုင်ဝမ်ရွေးချယ်ထားတဲ့သူတွေကနိုင်ငံခြားထွက်ဖို့စဉ်းစားနေရဆိုလို့ရှိရင်တော့အင်မတန်မှကောင်းတဲ့လက္ခဏာတစ်ခုပါပဲဒီကတ်သုံးကတ်ကဒီဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေရဲ့စိတ်ထဲမှာစွန့်စားခြင်းနဲ့စိတ်ရှိတယ်အနာဂတ်ကိုမျှော်ကြည့်နိုင်တယ်ပြီးတော့ဒီခရီးကတည်ငြိမ်မှုတွေပေါ့နော်ကိုယ့်ရဲ့စိတ်တည်ငြိမ်မှုတွေအေးချမ်းမှုတွေယူဆောင်လာနိုင်တယ်လို့ပြောနေတာတွေ့ရပါတယ်ဒါပေမဲ့လူအများစုကပေါ့နော်လူတော်များများရဲ့အကျင့်တိုင်းအရာရာကိုသိချစီစဉ်ထားဖို့လိုတယ်
ဥမာဖိုင်ဝမ်ကိုရွေးချယ်ထားတဲ့သူတွေနိုင်ငံခြားသွားမယ်ဆိုလို့ရှိရင်ဘယ်မှာနေမလဲဘာလုပ်မလဲဘယ်လိုစပြီးတော့အသက်မွေးမလဲဆိုတာကိုအရင်စဉ်းစားထားဖို့လိုအပ်ပါတယ်ဒါမှမဟုတ်ဒီဖိုင်ဝမ်ရွေးချယ်ထားတဲ့သူတွေကမဖြစ်မနေသွားမှဖြစ်မယ်ဆိုပြီးတော့အလောတကြီးထွက်သွားလိုက်ရင်အဲ့ဒီမှာဘာလို့မှမသိပဲလက်ပြန်လာရတတ်တာမျိုးလည်းဖြစ်နိုင်ပါတယ်ဒါကြောင့်ဒီကက်တွေကဖိုင်ဝမ်တွေကိုကိုယ့်ရဲ့စိတ်ကိုဖွင့်ထားပြီးပေါ့နော်တေချာစီစဉ်ရင်ဒီခကြီးကကျင်းနေပါအောင်မြင်မှုကိုခေါ်ဆောင်သွားနိုင်တယ်လို့အကြံပေးနေတာဖြစ်ပါတယ်ပြီးတော့ဖိုင်ဝမ်ရဲ့စိတ်ထဲမှာပေါ့နော်ငါတကယ်သွားရမလားဘယ်လိုဖြစ်မလဲဆိုပြီးတွေးနေတယ်ဆိုရင်တော့ဒီကက်တွေရဲ့အကြံပေးချက်အရသွားကြည့်လိုက်မင်းဘဝမှာဒီဖိုင်ဝမ်တွေရဲ့ဘဝမှာပေါ့နော်အသစ်စားဖို့ခွင့်လန်းတစ်ခုရလာပါလိမ့်မယ်လို့ပြောချင်တာဖြစ်ပါတယ်ဒါတော့ဖိုင်ဝမ်ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေဖိုင်ဝမ်ကက်တွေအားလုံးပြောပေးခဲ့တာပဲဖြစ်ပါတယ်အားလုံးပဲဆင်ပြေမယ်လို့ညွှန်လင့်ပါတယ်The chariot ကကြတယ်ပြီးရင် Ace of Swords ခတ်ကြတယ်ပြီးရင် Ace of Cups ကြတယ်အဲ့တော့ဖိုင်တို့ရွေးချယ်လိုက်တယ်ဆိုလို့ရှိရင်ပထမဦးဆုံးအနေနဲ့ The chariot ကတ်ကိုကျွန်တော်အရင်ပြောကြည့်ကြအောင်ဒီကက်ကဘာလို့ဆိုလိုတာလဲဆိုတော့ဒီဖိုင်တို့ကိုရွေးချယ်ထားတဲ့သူတွေရပါတော့ဒီကိုယ်မှာရှေ့ဆက်ဖို့ခွန်အားတွေအပြည့်ရှိတယ်ဆုံးဖြတ်ချက်တွေကိုချနိုင်တဲ့စွမ်းအားတွေရှိရလို့လည်းပြောချင်တာဖြစ်ပါတယ်ပြီးတော့ဒီကက်ထဲမှာဒီကက်ကပုံထဲမှာပေါ့နော်လူတစ်ယောက်ကဒီယထာတစည်းကိုမောင်းနေပြီးတော့ယထာကိုဒီမြင်းဖြူနှစ်ကောင်ဆွဲနေပေါ့ဒီဟာပေါ့မြင်းဖြူဒီမြင်းဖြူနှစ်ကောင်ဆွဲနေတယ်ပြီးတော့တစ်ကောင်အဖြူတစ်ကောင်အမဲဒါလည်းတွေ့ရလိမ့်မယ်ဒါကဘာကိုပြောချင်တာလဲဆိုတော့ဒီဖိုင်တို့ကိုရွေးချယ်တဲ့သူတွေထဲမှာသူတွေရဲ့ပေါ့နော်ဒီနှစ်မျိုးစိတ်ခံစားချက်ရှိနေတာကိုပြရဖြစ်ပါတယ်ပြီးတော့ဒီလူကပေါ့နော်ယထာကိုတခြားမောင်းနေရတယ်တွေ့ရပါလိမ့်မယ်ဒါလည်းတခြားမောင်းနိုင်နေရပေါ့နော်သူကဒီမှာယထာကိုတခြားမောင်းနေတဲ့ပုံစံမျိုးတွေ့ရလိမ့်မယ်ဒီလို energy မျိုးရတာပေါ့ခုနေမှာအဲ့လိုမျိုးယထာကိုတခြားမောင်းနိုင်နေရမလို့ဒီဖိုင်တို့ရွေးချယ်ထားတဲ့သူတွေမှာခက်ခဲတွေရှိနေတော့မှနိုင်ငံသားနဲ့ပတ်သက်ပြီးခက်ခဲရှိနေတော့မှထိချုံနိုင်တဲ့ဆွမ်းအားတွေရှိနေလို့ပြောချင်တာဖြစ်ပါတယ်ဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့လူတယောက်ကရွာနေမျိုးကိုတော့ဆုံးဖြတ်လိုက်တယ်ဆိုပါစို့လမ်းမှာဘတ်စကားပြတ်မလားမွေးရမလားစရင်စိုးရင်စရာတွေရှိနေတယ်ဒါမဲ့အဲ့လူဟာဒီမဖြစ်မနေသွားရမယ်ပေါ့နော်သွားမှဖြစ်မယ်ဆိုပြီးတော့ဆုံးဖြတ်ချက်တွေချပြီးထွက်လာခဲ့တယ်အခုလည်းအဲ့လိုပဲဒီဖိုင်တို့ရွေးချယ်ထားတဲ့သူတွေကငွေကြားထွက်ဖို့အကြံတွေရှိနေတယ်အဲ့ဒီအကြံကလည်းကို့မှာဒီလမ်းမှာမဆင်ပြေပါမလားဘာညာပေါ့စသဖြင့်ရှိသေးတယ်ပေါ့နော်အဲ့လိုမျိုးခံစားမှုမျိုးကိုပေးနေရတယ်တွေ့ရတယ်ဒီကက်ကဘာကိုထပ်ပြီးပြောချင်လဲဆိုတော့ဖိုင်ထူးတွေအနေနဲ့ကခွန်အားရှိတယ်ကိုလုံးချင်တာကိုလုပ်နိုင်တယ်လို့အားပေးနေရပဲဖြစ်တယ်ဒါပေမဲ့ဒီကက်ကဖိုင်ထူးတွေကိုနည်းနည်းသတိထားဖို့ပြောနေရတယ်တွေ့ရတယ်ပေါ့နော်ဘာကိုပြောချင်လဲဆိုတော့ဒီကယထာမောင်းတဲ့သူကယထာကိုတခြားမောင်းရမယ်မြင်းနှကောင်တခြားထင်းရမယ်ဘောနော်ထိမှသာလေဒီလူဟာရောက်တဲ့ခရီးကိုရောက်နိုင်တဲ့ပုံစံမျိုးပေါ့နော်အဲ့လိုပဲဒီဖိုင်တို့ကိုရွေးချယ်ထားတဲ့သူတွေအနေနဲ့ကတော့နိုင်ငံသားထွက်ဖို့ဆုံးဖြတ်ချက်တွေရှိတယ်ဆုံးဖြတ်ထားရဆိုလို့ရှိရင်တော့ကိုယ်စိတ်ထဲကဒီချက်ချင်းအလောတကြီးလောက်တဲ့စိတ်တက်ကြွမှုတွေဒီစိုးရိမ်မှုတစ်ခုလုံးဘဲလက်ညီအောင်ထိရမယ်လို့ပြောချင်တယ်ပေါ့နော်ဒီကက်အရာဆိုလို့ရှိရင်တော့ကိုယ်နိုင်ငံသားတော့ရွေးထားရဆိုလို့ရှိရင်လည်းသွားပါရတယ်ဒါပေမဲ့ကိုယ့်ရဲ့စိတ်ကိုသိချာထိပြီးတော့လှုပ်ဖို့ဒီကက်ကမှားနေတာပေါ့နော်ထပ်ပြီးတော့ကျွန်တော် Ace of Swords ခတ်အကြောင်းကိုပြောကြရအောင်ဒီကက်ကဘာပြောရလဲဆိုတော့ဖိုင်တို့ရဲ့စိတ်ထဲမှာကြောက်စိတ်တွေတန်တရားတွေဒါမှမဟုတ်မသေးချာမှုတွေရှိနေတယ်လို့ညွှန်နေတာဖြစ်ပါတယ်ဒီကက်ထဲမှာလူတယောက်ကမျက်လုံးကိုစီးထားပြီးတော့မျိုးသမီးတယောက်လို့ပြောရင်ပုံမှန်တာပေါ့နော်မျိုးသမီးတယောက်ကမျက်လုံးကိုစီးထားပြီးတော့ဓာတ်ရှစ်ချောင်းနဲ့ဒီဝိုင်းထားသလိုမျိုးဖြစ်နေတယ်ဒါကဘာကိုပြရလဲဆိုတော့ဖိုင်တို့တွေအနေနဲ့နိုင်ငံခြားထွက်ဖို့အကြံကိုစဉ်းစားနေဆိုလို့ရှိရင်တော့စဉ်းစားနေရပေါ့နော်စဉ်းစားနေတဲ့အခါမှာစိတ်ထဲမှာငါသွားရင်ဘယ်လိုနေရမလဲအလုပ်မရရင်ဘယ်လိုလုပ်ရမလဲပတ်စံမရှိရင်ဘယ်လိုဖြစ်မလဲဆိုပြီးတော့တွေးပူနေတာမျိုးတွေလည်းဖြစ်တတ်တယ်ပေါ့တွေးရတယ်ပေါ့နော်ကျွန်တော်လူအများစုကတစ်ခါကြအလုပ်တစ်ခုကိုစလုပ်မယ်ဆိုရင်ဘယ်လိုဖြစ်မလဲမောင်းရင်ဘယ်လိုလုပ်မလဲဆိုပြီးတော့စိတ်ထဲမှာထောင်ချောက်တွေကိုပဲတွေးပြီးတော့ဒီထောင်ချောက်တွေကိုပဲလက်ခံထားကြတယ်ပေါ့နော် negative energy တွေကိုပဲလက်ခံထားကြတယ်အခုဒီကက်ကလည်းအဲ့လိုပဲဒီဖိုင်တို့ရေးချက်ထားတဲ့သူတွေအနေနဲ့အဲ့လိုခံစားမှုမျိုးတွေကကိုယ့်ရဲ့ဒီစိတ်ကို response လုပ်နေတယ်ပေါ့နော် response လုပ်နေတာမျိုးကိုတွေ့ရတယ် response လုပ်နေတာဖြစ်တဲ့အတွက်ကြောင့်ဒီဖိုင်တို့တွေအနေနဲ့ကနိုင်ငံခြားထွက်ဖို့စိတ်ကူးရှိတယ်စိတ်ထဲမှာပိတ်မိနေတယ်လို့ဘာလို့မှမသိတဲ့အခြေအနေတွေဖြစ်နေတာမျိုးကိုလည်းတွေ့ရတယ်ဒါပေမဲ့
ဒီကက်ကပေါ့နော်ဖိုင်တူးတွေကိုတခုပြောချင်တာရှိသေးတယ်ပြောတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီဖိုင်တူးတွေရဲ့စိတ်ကိုချီနှောင်ထားတဲ့အရာတွေပေါ့ဒီနိုင်ငံနဲ့ပတ်သက်ပြီးတော့ထွက်ဖို့ကိစ္စနဲ့ပတ်သက်ပြီးတော့ချီနှောင်ထားတဲ့အရာတွေကတကယ်ချီနှောင်ထားတာမဟုတ်ဘူးအပြင်မှာတကယ်အစင်မပြေဘူးတွေဖြစ်နေတာမဟုတ်ဘူးကြောက်စိတ်တွေပေါ့ကိုယ့်စိတ်တွေကကြောက်စိတ်တွေပဲပေါ့ကိုယ့်စိတ်တွေကကြောက်စိတ်တွေဖြစ်နေတာနားလည်အောင်ပြောရမယ်ဆိုလို့ရှိရင်ပေါ့နော်ဒီဖိုင်တူးတွေအနေနဲ့အရင်ကနေထွက်သွားမယ်ဆိုလို့ရှိရင်မိဘတွေဘယ်လိုနေမလဲငါတယောက်တည်းဘယ်လိုရှင်းနိုင်မလဲဆိုပြီးတော့တွေးနေတာဖြစ်နိုင်တယ်ဒါပေမဲ့ဒီကပ်မှာကကိုနိုင်ငံသားတော့ရေထားရပါရှိရဆိုလို့ရှိရင်အဲ့ကိစ္စနဲ့ပတ်သက်ပြီးကြောက်နေတာရှိလို့ရှိရင်ရင်ဆိုင်လိုက်ရွတ်နိုင်တယ်ဒါကြီးကကိုဖိအားပေးတဲ့အရာတခုမဟုတ်ဘူးဒါပေမဲ့အဲ့ကိုယ့်ရဲ့စိတ်ထဲမှာရှိတဲ့ကြောက်စိတ်တွေကိုရင်ဖယ်ရှားဖို့တော့လိုတယ်ပေါ့နော်နောက်အိစက်ကအကြောင်းကျွန်တော်လည်းငယ်ပြောကြရအောင်ဒီမှာမိတ်ဆွေတို့မြင်တဲ့အတိုင်းပဲဒါအိစက်ကတတိယကက်ပေါ့နော်ဒီကက်ကဘာကိုပြောရလဲဆိုတော့နော်ဒီဖိုင်တူးတွေအနေနဲ့နိုင်ငံခြားထွက်ဖို့ဆုံးဖြတ်လိုက်လို့ရှိရင်တော့ဒီခရီးရပေါ့နော်ဖိုင်တူးတွေကိုစိတ်ခံစားမှုအသစ်တွေပျော်ရွှင်စရာတွေဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ဒီ relationship နဲ့ပတ်သက်ပြီးတော့ပေါ့နော်soulmate တွေ့တာမျိုးတွေဒါရင်းနဲ့ဆက်သွယ်ပေးနိုင်တယ်လို့ပြောနေတာပေါ့ဒီကက်ကပြီးတော့ဒီကက်ထဲမှာကဒီခွက်တလုံးကနေပြီးရေတွေရှန်ထွက်နေတာကိုတွေ့ရလိမ့်မယ်လက်တစ်ဖက်ကလည်းခြင်ထားတယ်ပြီးတော့ဒီရေထဲမှာလည်းငါးတွေပါတွေကငါးတွေပန်းတွေပါနေတာမျိုးတွေတွေ့ရလိမ့်မယ်ဒီကဘာကိုပြောရလဲဆိုတော့ဒီဖိုင်တူးတွေကိုပေါ့နော်ကိုယ့်ရဲ့ဘဝမှာအသစ်တစ်ခုကိုစောက်ဖို့ခွင့်ရရှိရလို့ဆိုလိုတာဖြစ်တယ်ဒါကြောင့်ဒီဖိုင်တူးကိုရွေးချယ်ထားတဲ့သူတွေကနိုင်ငံသားမှာသွားနေမယ်ဆိုလို့ရှိရင်ပျော်စရာတွေတွေ့မယ်ငွေချင်းသစ်တွေရတယ်ဒါမှမဟုတ်ချစ်သူတယောက်နဲ့စုံမယ်အဲ့လိုမျိုး energy မျိုးကိုရတာပေါ့နော်အခုချိန်မှာထပ်ပြီးတော့နားလည်အောင်ပြောမယ်ဆိုလို့ရှိရင်တော့ဖိုင်တူးတွေကနိုင်ငံခြားရောက်တဲ့ခါကျလို့ရှိရင်အလုပ်လုပ်ရင်းနဲ့အဲ့ဒီမှာကိုယ့်ရဲ့ဒီဘဝကိုခံစားပေးနိုင်တဲ့သူနားလည်ပေးနိုင်တဲ့သူဟောမှာဝိုင်းဆိုလို့ရှိရင်လည်းဂဲနဲ့တွေ့မှာပေါ့နော်အဲ့လိုပုံစံမျိုးယောက်ျားလေးဆိုလို့ရှိရင်လည်းမိန်းကလေးနဲ့တွေ့မှာမိန်းကလေးဆိုလို့ရှိရင်လည်းယောက်ျားလေးနဲ့တွေ့ဒါမှမဟုတ်နှစ်သက်တဲ့သူပေါ့အဲ့လိုပုံစံမျိုးနဲ့တွေ့လိမ့်မယ်ပေါ့နော်ကိုယ့်ရဲ့အထီးကျန်မှုတွေကိုပါပြောင်းပေးနိုင်လိမ့်မယ်ဒီကက်ကဘာနိုင်ငံခြားနဲ့ပတ်သက်ပြီးဘာကိုပြောချင်တယ်လဲဆိုတော့နိုင်ငံခြားထွက်ဖို့ကြောက်နေတာတွေရှိတယ်အဲ့ဒီကြောက်စိတ်တွေကိုကြော်လာလိုက်ရင်ကိုယ့်ရဲ့ဒီစိတ်ကိုကိုယ့်ကိုပေါ့နော်အဲ့နိုင်ငံခြားမှာစောင့်ကြိုနေတဲ့အရာတွေကကောင်းတဲ့အရာတွေပဲဥပမာကျွန်တော်လူများဆိုတော့တခါလေကြာရင်အသက်တွေကိုဘယ်လိုရင်ဆိုင်ရမလဲဆိုပြီးတော့စိတ်ကြီးကိုပိတ်ထားတယ်ဒါပေမဲ့အိစောခက်သဘောရပြောမှဆိုလို့ရှိရင်တော့ကိုယ့်ရဲ့စိတ်ကိုဖွင့်ထားလိုက်လို့ရှိရင်ကိုယ့်ရဲ့ဘဝမှာအသက်ဆန်းနေဝင်လာမယ်လို့ပြောချင်တာပေါ့နော်အဲ့တော့ဒီဖိုင်တူးကိုရွေးချယ်ထားတဲ့သူတွေအနေနဲ့ကတော့ကက်တွေအားလုံးကိုခြုံငုံပြီးတော့သုံးသပ်ရမယ်ဆိုလို့ရှိရင်တော့အရင်ဆုံးကိုယ့်ရဲ့ရာခိုင်နှုန်းတော့နည်းတယ်မှတ်မလားဆိုတော့ရာခိုင်နှုန်းတော့နည်းတယ်ဒါပေမဲ့ခုနရှေ့မှာပြောခဲ့သလိုပဲ chance တွေရှိနိုင်တယ်ထဲတော့ကက်တွေကပုံသေးသတ်မှတ်ချက်တွေမရှိဘူးပုံသေးအတိအကျပြောလို့မရဘူးဆိုလို့ရှိရင်ဒါအသုံးကချိုးတာကြောင့်မလို့ energy ရဆိုလို့ရှိရင်တော့အဓိကကိုယ့်ပုံမှာမူတည်နေတာပေါ့နော်အဲ့တော့အားလုံးကိုခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်အရင်ဆုံးနေတဲ့ဖိုင်တူးတွေအနေနဲ့ကိုယ့်ရဲ့ဒီနိုင်ငံခြားနဲ့ပတ်သက်ပြီးကြောက်တဲ့စိတ်တွေစိုးရိမ်တဲ့စိတ်တွေဒါတွေအရင်ဆုံးနေတဲ့စားရဲမှာချရေးကိုယ့်ကိုယ်ပြန်မေးကြည့်ဥပမာငါဘာကိုကြောက်နေကြလဲအလုပ်မရမှာကြောက်တယ်လားတယောက်တည်းနေရမှာကြောက်တယ်လားအဲ့လိုမျိုးကိုကြောက်တဲ့အရာတွေကိုယ့်ရဲ့စိတ်ထဲမှာပြန်ပြီးတော့ပေါ်ထားပါတော့ပြီးလို့ရှိရင်အဲ့ဒါတွေကိုဘယ်လိုဖြေရှင်းနိုင်မလဲဒါကိုစဉ်းစားကြည့်ဥပမာနိုင်ငံသားတို့အလုပ်မရမှာကြောက်တယ်ဆိုလို့ရှိရင်ဒီမှာကနေကကြိုးပြီးတော့ချိတ်ထားတာမျိုးလို့ကြိုရှာထားတာမျိုးတယောက်တည်းနေရမှာကြောက်တယ်ဆိုလို့ရှိရင်ငယ်ချင်းတွေကြိုရှာထားတာမျိုးဒါမျိုးလေးတွေလုပ်ထားပါတော့ဒီလိုဆိုလို့ရှိရင်တော့ဖိုင်တူးတွေရဲ့စိတ်ထဲမှာရှိတဲ့ကြောက်နေတဲ့စိတ်တွေကိုဖယ်ရှားလိုက်နိုင်ရင်ဒီကက်တွေကဘာပြောချင်လဲဆိုတော့နိုင်ငံသားထွက်မယ်ဆိုလို့ရှိရင်တော့ဘဝမှာကောင်းတဲ့အပြောင်းအလဲလေးဖြစ်လာနိုင်တယ်အဲ့လိုအကြံပေးနေတာခုနေမှာစိတ်ပူနေဆိုလို့ရှိရင်ပေါ့နော်တကယ်သွားမလားဘယ်လိုဖြစ်မလဲဆိုပြီးတွေးနေဆိုလို့ရှိရင်ဒီကက်ကစိတ်ခွန်အားနဲ့ကြော်လာနိုင်လို့ရှိရင်ပျော်ရွှင်မှုစီကိုခေါ်ဆောင်သွားနိုင်တဲ့ခရီးလို့ပြောချင်တာပေါ့နော်ဒီလို chance ပြရပါဒါတော့ okay ဖိုင်တူးပါဖိုင်တူးတွေအတွက်ရောက်ပေးကြတာပဲဖြစ်ပါတယ်ဒီခု reading อ่ะပေါ့ဒါဖိုင်3ကိုရေးချင်ထားတဲ့တွေအတွက် reading ပဲဖြစ်ပါတယ်ဆိုတော့ပထမဆုံးနေဒီဖိုင်3ကိုရေးချင်ထားတဲ့တွေကြားရင်ကတ်သုံးကတ်ကိုကျွန်တော်တို့ကြည့်ရမယ် The Hermit ရဲ့ Six of Swords ရဲ့ The Wall ရဲ့ကတ်သုံးကတ်ပေါ့နော်အဲ့တော့ပထမဆုံးအနေနဲ့
ပြောချင်တာဒါဟာမိတ်ကပ်ကိုကျွန်တော်တို့ကြည့်ကြရအောင်မြင်ရလားမသိဘူးโอเคဒါဟာမိတ်ကပ်လို့ခေါ်ပါတယ်ဒီကက်ကဘာကိုပြောချင်တာလဲဆိုတော့ဖိုင်3တွေအနေနဲ့ကကိုယ့်ဘာသာကိုယ်ဖြေရှာနေတဲ့သူတယောက်လို့ပြောလို့ရပါတယ်ဒီကက်ထဲမှာဒီလူအဖိုးကြီးတယောက်ကပေါ့နော်ဒီမှာမိရင်လေးကိုကာပြီးတော့ထားတယ်ပြီးတော့သူကညဘက်ချိန်မှာလမ်းလျှောက်နေကြမလို့မိရင်နဲ့အမေကိုအားကိုးပြီးတော့လမ်းလျှောက်နေတဲ့ပုံစံမျိုးပေါ့နော်ဒါကဖိုင်3ကိုဘာပြရလဲဆိုတော့ဖိုင်3တွေအနေနဲ့ကနိုင်ငံသားထွက်ဖို့အကြောင်းစဉ်းစားနေတယ်ပြီးတော့ဒီခရီးကဒီနိုင်ငံသားခရီးရပါတော့ကိုပုံနားလေဖို့လမ်းကြောင်းတစ်ခုဖြစ်လာနိုင်မယ်လို့ပြောချင်တာဖြစ်တယ်ဒီခါလေးကျရင်ဘွားမှာဒီကျန်လို့ဘာလို့မှမသိလို့ခံစားရတတ်တာရှိရပေါ့နော်ခုမှဖိုင်3တွေကအလုပ်တစ်ခုကိုနှစ်ချီပြီးလုပ်နေပြီးတော့ဒါဘာပေါ်တဲ့အဓိပ္ပာယ်ရှိရလားဆိုပြီးတွေးမိတတ်ကြတယ်ခုနိုင်ငံသားထွက်ဖို့အကြံကလည်းဖိုင်3တွေတော့အဲ့လိုမျိုးပဲပြီးနေတာဒီကက်ကဖိုင်3တွေကိုကိုယ့်ဘာသာကိုလမ်းကိုရှာပြီးတယ်ဒီကြီးကဖိုင်3တွေရဲ့ဘဝအဓိပ္ပာယ်တစ်ခုစီကိုခေါ်ဆောင်သွားမယ်ပုံစံမျိုးလို့ပြောချင်တယ်ပေါ့နော်ဒါမဲ့ဒီဖိုင်3ကပ်ပေါ့နော်ဒါမှမကပ်တော့ရဆိုရှင်တော့ချိန်နေနေစောင့်ရမယ်စိတ်နေနေရှိဖို့ပြောချင်တယ်ပြီးတော့ဒီကက်ထဲမှာမီးရိမ်နဲ့တလန်းကြီးအမှောင်ထဲကနေသွားနေရတဲ့ပုံစံဖြစ်တာကြောင့်ဒီဖိုင်3ကိုရေးချက်လာတဲ့သူတွေလည်းနိုင်ငံခြားသွားဖို့လုံနေဆိုလို့ရှိရင်ဖြည်းဖြည်းချင်းခက်ခဲတဲ့လမ်းတွေကနေပြီးသွားတဲ့ပုံစံမျိုးတွေ့ရဖြည်းဖြည်းချင်းသွားရမှာပဲကိုယ့်ဘာသာကိုစဉ်းစားရမှာပေါ့နော်အရင်ဆုံးဘာလို့ချင်တာလဲဘာလို့ရှာဖွေနေရလဲရှင်းရှင်းလင်းလင်းသိဖို့လိုတယ်ဒီကက်သဘောတရားရပြောမှဆိုလို့ရှိရင်တော့ဖိုင်3တွေအနေနဲ့နိုင်ငံခြားထွက်ဖို့စဉ်းစားတာမဟုတ်ဘူးဘာကြောင့်လဲဆိုတော့ဒီခကြီးကဖိုင်3တွေကိုကိုယ့်ဘဝကိုပို့ပြီးတော့သိလာစေနိုင်မဲ့ခကြီးမျိုးဖြစ်နိုင်တယ်ပေါ့နော်အဲ့လိုအကြံပေးနေတာပေါ့ဒုတိယတစ်ခါကတော့ sit soft ဒီကက်ကဘာကိုပြောချင်တာလဲဆိုတော့အခုချိန်မှာဒီဖိုင်3တွေအနေနဲ့တနေရာနဲ့တနေရာပြောင်းဖို့အတွက်အကောင်းဆုံးချိန်ပဲဒီကက်ထဲမှာလူတစ်ယောက်ကလေတစည်းပေါ်ထားပြီးတော့လေထဲမှာဓာတ်ချောင်းချောင်းစိုက်ထားတယ်လေကိုပြီးတော့တစ်ယောက်ကလှော်ပေးထားတယ်ပေါ့နော်ဒီရေထဲမှာလှိုင်းနေနေရှိပေမဲ့အပြင်းနဲ့အေဂျင့်နဲ့ကမ်ဘတ်ကိုရောက်နေတယ်လို့ပုံစံမျိုးကိုတွေ့ရတယ်။အခြားကြည့်လို့ရှိရင်အဲ့လိုမျိုးဖြစ်နေတယ်ပေါ့နော်။ဒါကဘာကိုပြချင်တာလဲဆိုတော့ဒီဖိုင်3တွေအနေနဲ့ကလက်ရှိမှာကစင်မပြေတာနေစိတ်ညစ်စရာတွေရမ်းများနေလို့ငါဒါထွက်ဖို့ရည်ရွယ်တဲ့ပုံစံမျိုးတော့တွေ့ရတယ်။လွတ်လန်းရှာတာပေါ့နော်လူမြောက်လန်းရှာဖွေနေလို့ဆိုလို့လေ။ခိုင်ကြရင်ဒါဖိုင်3တွေအနေနဲ့ကတော့ဒီအလုပ်ကငါမပြောတော့ဘူးဒီနေရာမှာငါမနေချင်တော့ဘူးဆိုပြီးခံစားရတယ်ခုနိုင်ငံခြားထွက်ဖို့ကြံရတယ်အဲ့လိုပဲဖိုင်3တွေရောအဲ့လိုပေးနေတာနောက်ဒီကက်ကဘာထပ်ပြောချင်တယ်လဲဆိုတော့ဖိုင်3တွေကိုခုပြောင်းလို့ဖို့အချိန်ကောင်းတစ်ခုကိုရောက်နေပြီဒီခကြီးကပဲဖိုင်3တွေကိုအေဂျင့်နေနေရတယ်သူစီခေါ်ဆောင်သွားနိုင်မှာဒါပေမဲ့ဒီခုသတိထားမှာတော့ဒီဖိုင်3အနေနဲ့သွားဖို့ရည်ရွယ်ထားဆိုလို့ရှိရင်ဒီမှာနည်းနည်းရှေ့ကဓာတ်တွေကကာစီလှုပ်ထားတဲ့ပုံစံမျိုးဆိုတော့စင်မပြေမှုလေးကြံ့ကြောင်မှုလေးလွှဲချော်မှုလေးရှိတတ်တဲ့ပုံစံမျိုးကိုသွားတွေ့ရတယ်ဥပမာအနေနဲ့တေပေါ်ထိုင်နေပေါ့နော်ဖိုင်3တွေကလေးပေါ်ထိုင်နေတေကိုတယောက်ကလော့ပေးနေဆိုလို့ရှိရင်တော့ယုံပြီးအေးစစ်စစ်ဒီလေကွာနေတာလေးလိုက်သွားလို့ရတယ်အဲ့လိုပဲနိုင်ငံသားထုတ်ဖို့ဆိုလို့ရှိရင်တော့ဒီကိုယုံကြည်တာထက်ကိုနဲ့ဒီဘယ်လိုခေါ်မလဲဒီစက်တယ်လုံးဝယုံကြည်ရတဲ့သူအဲ့လိုမျိုးလုံးဝယုံကြည်ရတဲ့သူစီကိုထွက်သွားတာမျိုးကလုံးဝယုံကြည်ရတဲ့သူမျိုးနဲ့ခီးသွားတာမျိုးပေါ့နော်သူ့ကိုအကူပြီးသွားတယ်မျိုးကပို့ပြီးတော့ကောင်းတယ်ပေါ့နော်ဒီကက်ကဖိုင်3တွေကိုစိတ်ညစ်နေရတယ်အဲ့လွတ်ဖို့အချိန်တန်ပြီဒီခီးရပဲကိုယ့်ရဲ့ဘဝအဆင်မပြေမှုတွေကိုကယ်တင်နိုင်တယ်လို့အကြံပေးနေတာပေါ့နောက်ထပ်ပြီးတော့ဖိုင်3ကိုနောက်ဆုံးကက်ဖြစ်တဲ့ The Walk ကက်ကိုကြည့်အောင်တတိယကက်လို့ခေါ်တဲ့ The Walk ကက်ကဘာပြောရလဲဆိုတော့ဒီဖိုင်3တွေအနေနဲ့နိုင်ငံသားထုတ်ဖို့ဆုံးဖြတ်လိုက်လို့ရှိရင်ဒီခရီးရပေါ့နော်ဒီဖိုင်3တွေကိုပြည့်စုံမှုအောင်မြင်မှုဒါမှမဟုတ်ကဘာကြီးကိုပုံနာလဲစီနဲ့အတွေ့အကြုံတစ်ခုဖြစ်လာနိုင်တယ်လို့ပြောချင်တာဖြစ်တယ်ဒီကက်ထဲမှာကလူတယောက်ကကောင်းကင်မှာရက်နေပြီးတော့မျိုးသမီးတယောက်ကကောင်းကင်မှာရက်နေပြီးတော့သူ့ပတ်လည်မှာဒီခန်းကော်ပန်းလိုပန်းနေအောင်ဝိုင်းထားတာကိုတွေ့ရလိမ့်မယ်သူ့လက်ထဲမှာလည်းဒုံနဲ့ချောင်းအောင်ကန်ထားပြီးတော့အောက်မှာကဘာလုံးတစ်ခုကရှိနေတယ်လို့မျိုးပေါ့ဒါကတခြားကြည့်ရင်မြင်ရပါတယ်ဖြစ်နေတယ်ဒါကဘာကိုပြောချင်တာလဲဆိုတော့ဖိုင်3တွေအနေနဲ့ဖိုင်3တွေသွားမယ်ခရီးကဘဝမှာပြည့်စုံတဲ့အဆင့်တစ်ခုထိ standard မြင့်သွားတဲ့အနေအထားအထိရောက်သွားနိုင်တယ်လို့ပြောချင်တာဖြစ်တယ်ဆိုတော့
နားလည်အောင်ပြောရမယ်ဆိုလို့ရှိရင်ဒီကက်ကနိုင်ငံသားမှာဖိုင်သတိနေနဲ့တွားနေနေဘဝတစ်ခုပြီးသွားပြီးတော့ဘဝတစ်ခုအသစ်ကိုပြန်စဖို့ခွင့်ရည်တွေရလာမယ်လို့ပြောချင်တာဖြစ်တယ်ဥမာအနေနဲ့ပြောရမယ်ဆိုဖိုင်သတိကနိုင်ငံသားမှာလှုပ်လို့ပြီးပတ်စံစုတယ်ပြီးရင်မြန်မာပြည်ပြန်လာပြီးအိမ်တစ်လုံးဆောက်မယ်ဒါမှမဟုတ်နိုင်ငံသားမှာကိုယ်ပိုင်စီးပွားရေးစလုပ်မယ်ဆိုတော့အိမ်မမျိုးတွေရှိရဆိုလို့ရှိရင်ဒီအိမ်မမျိုးတွေပြည့်စုံနိုင်တဲ့အနေအထားမျိုးမှာရှိတယ်နိုင်ငံသားမှာဆိုလည်းကဘာကြီးရဲ့အတွေ့အကြုံတွေရပြီးတော့ကဘာကြီးကိုနားလည်စေနိုင်တဲ့ခံစားမှုတွေဖြစ်လာနေတယ်ပေါ့နော်ဒီကက်ကဘာထပ်ပြီးတော့ပြောချင်တာလဲဆိုတော့နိုင်ငံသားထွက်ဖို့ဆုံးဖြတ်လိုက်တယ်ဆိုလို့ရှိရင်တော့ဒါဒီကကိုယ့်ဘဝမှာဘောတစ်ခုစင့်တစ်ခုကပြီးသွားပြီအခွင့်တစ်ခုအသစ်ခွင့်တစ်ခုရလာတယ်လေကောင်းတဲ့ခွင့်ရေးပေါ့နော်ဒါမှဒီကက်ကမင်းကိုနည်းနည်းလေးကိုယုံကြည်ဖို့ပြောချင်တယ်ဖိုင်သတိတွေကိုပေါ့နော်ဆိုတော့တခါလေကြရင်ဖိုင်သတိတွေကဘယ်လိုဖြစ်လဲဆိုတော့အာဒါကိုလုံနိုင်ပါမလားဆိုတန်တရားဝင်တက်ကြတယ်ဒါမှသဘောကဲသဘောတဘာဝအရာကိုယုံကြည်လို့ရှိရင်ဒီခကြီးကမင်းကိုတင်းတယ်ပေါ့အောင်မြင်မှုစီကိုခေါ်ဆောင်ပေးသွားနိုင်မယ်လို့အကြံပေးနေတာအကြံပေးနေတာဖြစ်ပါတယ်နောက်ဆုံးအနေနဲ့ဒီဖိုင်တွေအားလုံးသုံးသပ်ကြမယ်ဆိုလို့ရှိရင်တော့ဘယ်လိုပြောရမလဲဆိုဒီဖိုင်3ကနိုင်ငံခြားထုတ်ဖို့စဉ်းစားနေဆိုလို့ရှိရင်တော့ဒါကြီးမားတဲ့အကြောင်းလေးတစ်ခုဖြစ်လာနေတယ်ဒီကက်3ကက်ကဖိုင်3အနေနဲ့ကိုယ့်ဘက်ကိုလမ်းကိုရှာနေတယ်ဒီခရီးရပေါ့နော်ဖိုင်3တွေကိုစိတ်ညစ်စရာနေလွတ်စေမယ်ပြီးတော့ဖိုင်3တွေရဲ့ဘဝမှာပြည့်စုံမှုကိုယူလာစေနိုင်တယ်လို့ပြောနေတယ်ဒီကက်တွေကဆိုတော့ကျွန်တော်လူအများစုရဲ့အကျင့်တိုင်းပေါ့နော်အရင်ဆုံးကိုဘာလိုချင်တာလဲဘာရှာနေရလဲဆိုတော့စိတ်ထဲမှာရှင်းထားဖို့လိုပါတယ်ဥပမာပေါ့နော်ကိုကနိုင်ငံခြားမှာဘာလုပ်ချင်တာလဲပတ်စံစုချင်တာလားအတွေ့အကြုံရှာဖို့လိုတာလားဒါမှမဟုတ်ဘာသစ္စာဘူးလားဆိုတော့ကိုမေးကြည့်ပေါ့ပြီးတော့အဲ့ဒါတွေဘယ်လိုအကောင့်တွေပေါ်နိုင်မလဲဆိုတော့စဉ်းစားကြည့်ဖို့လိုပါတယ်အဲ့ဖိုင်3တွေကကောင်းတဲ့ကြောင်းလေးတွေဖြစ်လာနေတာကြောင့်မလို့ဖိုင်3တွေရွေးချယ်ထားတဲ့နိုင်ငံခြားသွားဖို့ကောင်းတဲ့ခွင့်လန်းလေးတွေရလာစေနိုင်တဲ့အနေအထားမျိုးကိုတွေ့ပါတယ်ကျွန်တော်ဒီနေ့မှာတော့ဖိုင်1ဖိုင်2ဖိုင်3စသည်ဖြင့်နိုင်ငံခြားထွက်ရမလားဆိုတော့မေးခွန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကြည့်ပေးခဲ့ရဖြစ်ပါတယ်နောက်ထပ်ဗီဒီယိုလေးမှာလည်းကျွန်တော်ခေါင်းစဉ်လေးနဲ့ကျွန်တော်ထပ်ပြီးတော့ကြည့်ပေးမှာဖြစ်ပါတယ်ဒါကြောင့်ကိုသိချင်တဲ့မေးခွန်းလေးရှိလို့ရှိရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးမှာ comment လေးမှာမှန်းခဲ့လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ဒါနဲ့မေးလို့ကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်တော့ subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်